တချံကားပြီး export ပဲအမျိုးအစားတချို့ဈေးကွက်မတည်ကျင်ပေမဲ့အယောင်းဝယ်တက်နေတယ်လို့မန္တလေးပွဲစားကုန်စည်စက်ပိုင်များမာကရင်တော်အသင်းကပြောဆိုလိုက်ပါတယ်။တာကတင်ဆက်ပေးထားပါတယ်ခင်ဗျာ။မန္တလေးပွဲစားကုန်စည်စက်ပိုင်များမာကရင်တော်အသင်းပယ်နှန်းကုန်စည်တိုင်းမှာတချံအခါပြီးမှတရုတ် export ပို့ကုန်ပယ်အမျိုးအစားတချို့ဈေးမြင့်တက်ပြီးအိန္ဒိယပို့ကုန်ပယ်အမျိုးအစားတွေဈေးကျသွားပါတယ်။လက်တလုံးမှာအခါပြီးပယ်စင်းနှုံးတွေအတက်အကျရှိပေမဲ့အယောင်းဝယ်တက်နေပါတယ်။ရောပါလက်ရှိပဲရီစိန်ရွှေဝါရဲ့ဟွာပဲစိန်ရွှေဝါရဲ့လုံးဆိုင်ရဝယ်ကြတယ်။နောက်မြေတောက်ဝယ်တယ်ပေါ့မြေတောက်ရဲ့ပြုတ်လန်းသမားဈေးကွက်ခြေနေကတော့ကျွန်တော်တင်တယ်ပဲရီစိန်ကလက်ရှိတော့တရုတ်ကပုံမှန်တော့ဆွဲတယ်ဒါပေမဲ့ဈေးအရင်မလိုက်တရုတ်ဝယ်လက်ရှိနေတဲ့မြေတောက်ပဲပဲရီစိန်တွေကအခပြီးမှတအိတ်ကျက်3000ဝန်းကျင်ဈေးမြင့်လာပါတယ်ဧပြီ21ရက်မှာမြေတောက်ပဲ3နှစ်ဝင်တဲ့အိတ်က 9,500 ကျော်ပဲဒီစင်းရှိွားကကြက်တသိန်း 12,000 စီးရှိပါတယ်မြေပဲလုံးဆက်တပိတာကကြက် 2,500-2,600 ကျားမှရှိတာပါအိန္ဒိယဝယ်လက်ရှိနေတဲ့ပဲစင်းကိုမပဲတွေလည်းကြံအပြီးမှဈေးကျသွားပေမဲ့ပုံမှန်ဝယ်လက်ဈေးကွက်ရှိတယ်လို့ပဲနှန်းကုန်တဲ့တချို့ကဆိုပါတယ်ကြံပြီးပြီးချင်းတော့အိန္ဒိယပဲစင်းကိုအနေနဲ့ရေးတယ်အိန္ဒိယဘက်မှာလည်းကျွန်တော်တို့အိန္ဒိယဈေးကိုကနည်းတကြံမတိုင်ခင်ဈေးနဲ့ဆိုပြီးတော့အဲ့တော့ခုပုံမှန်ကတော့ကြာတာနဲ့ဈေးအမှန်ပဲသွားနေတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ထင်ပါတယ်ပဲစင်းကောင်က6000ကျော်အောက်တော့ဘယ်လိုမှကြာမှာတော့မဟုတ်ဘူးလောက်ဘူးလို့တော့မှန်းတာပေါ့ဗျာပဲနဲ့ဈေးကွက်မှာပုံမှန်ဈေးနှုန်းနဲ့ရောင်းဝယ်ဖြစ်နေတာက B2 ထိုင်ဝမ်ကလေးပဲတွေဖြစ်ပါတယ်တကြံအခါပြီးပြီမဲ့ဈေးမကျပဲပစ္စည်းရှားနေတာကြောင့်ဈေးကွက်မှာစတော်ပဲကိုအစားထိုးသုံးဆွဲလာပါတယ်လက်ရှိမှာမုံတိုင်းအခြေအနေနဲ့ရာသီဥတုကြောင့်မိုးများခဲ့ရင်ဧပြီလကုန်ပေါ်မဲ့ပဲအမျိုးအစားတွေပျက်စီးနိုင်လို့ဈေးတက်နိုင်ပွဲရှိတယ်လို့ပဲနန်းကုန်တွေကတုံ့သက်ပြောဆိုကြပါတယ်။ကျွန်မကတာယာပါရှင်။